Could you ask him, Sigo? Good, I have a sema. How did my name? You must say that the answer, like I did it. You to get the young mother, she mother, she mother, you must have got not only at a board. Cooker ain't to get the land to get the grand job. ဒီကြမ်းကြတော့တကယ်တော့မှာပြောပြီးကျော်ပြောတကယ်တမ်းကြတော့တကယ်တော့မှာဘဝမှာဘယ်တော့မှမဒီဖက်စ်ဘုံလေဒီမြောက်ကဘာမှဆက်စစ်ကြဘူးဒီမြောက်ကဘာမှစစ်ခင်ဘူးဗျာကိုကိုတိုင်ကိုဘလောက်ကြည့်လိုက်တာလေကိုကိုတော့ဘီကိုဘလောက်ကိုကဘလောက်ပေးသားရမယ်ကိုကိုတိုင်မက်စစ်တယ်ဗျာအဒီနဲ့ဒီချိန်ဒီဘီတို့မှာသွားပြီးစစ်တာတယ်သွားပြီးတော့အဲ့လိုဆွေးနွေးတာတော့လုပ်တယ်ဘောနော်သူတို့ဆွေးနွေးရင
ဒီဒီလိုနေရာလာတာလေဒီပြီးတော့အပီးပြီးချင်းဖို့အတွက်ကိုစူးစမ်းနေတယ်ဒါပေမဲ့ကိုဘလောက်ကိလေသာပယ်တတ်ပြီလေအဲ့ဒါကိုကိုယ်တိုင်အသိဆုံးကိုဘလောက်ကြံသေးလေကိုကိုယ်တိုင်အသိဆုံးဘယ်သူမှမေးစရာကိုတကယ်ရထားလို့ရှိရင်ငါပါလဲငါဘာတွေရထားပြီလဲဆိုတော့တော့မေးစရာမလိုကိုကိုယ်တိုင်အသိဆုံးနောက်လို့ရှိရင်ဖယားရှင်ဖယားတင်နေကြံတဲ့လူတွေဟိုဘောဘောနော်ကြံတဲ့လူတွေဆုံးဖြတ်လို့မရဘူးကိုမှန်တော့ရှိမှားတော့ရှိပါနော်အော်ကိုကိုယ်တိုင်အသိဆုံးပဲကိုတွားနေတယ်လမ်းပြီးတော့ဒီပြတော့မှအဲ့လိုလမ်းပေါ်လမ်းမှပေါ်ရောက်ပြီဆိုတာတပြီးတော့မှပြပါလေခင်ဗျာတပြီးတော့မှလမ်းမှမအောင်ခင်ဗျာဟုတ်ပါပြီအခုစားလူပါဦးဇနုကခင်ဗျဟိုတကတော်ဦးစိုးနိုင်ကြီးနဲ့အဲရွှေညော်ကိစ္စကိုဆွေးနွေးကြတာလေဟိုမကြခင်လဲဆွမ်းစားတော့မှဖြစ်တဲ့အတွက်အချိန်နေလဲရပါတယ်တကတော်ဟိုမောင်နှမဟမ်အော်နေလူးနေလာပါအဲ့ပေါ့အဲဟိုဓမ္မမိတ်ဆွေတွေမောင်နှမတွေတကကြီးကိုယ်တိုင်လဲခိုင်းစရာနေပြီးတော့ဝိပဿနာကိုစိတ်ဝင်စားပြီးတကကြီးရေးထားစာတွေဖတ်ပြီးပါပြီဆိုတော့ဟိုဒါနဲ့ပတ်သက်လို့ဥစဉ်အထုမပြောလို့ပါဘူးဟိုဥစဉ်ကတော့ကိုလည်းလူဘွားတွေကလာတော့ဒါကတော့ပေါ့လေနားနေပါတယ်ဟိုအခုလို့တွေ့ရတာဝမ်းသာစရာကောင်းတာဒါကြီးတို့နှစ်ယောက်ကြားထဲမှာကိုကဟိုသူကလက်မခံတာနဲ့ဒါကြီးကခုတာခဲ့တာရှိနေတဲ့အခါမှာအဓိကပြောချင်တာရနာသုံးပါးကိုရွတ်ပြီးတော့ကတ်နေတာချက်ကိုမတယ်အဲ့ဒါကိုမရဘူးဆိုတဲ့ဥစ္စာကြတော့အမှန်တိုင်းပြောရင်ယနာသုံးမတဲ့ယောဂဆွမ်းသလိုဖြစ်သွားလို့ဦးဇင်းအဲ့ဒါကိုပြောတာပါအဲ့ဒါယောဂလားစိတ်တန်ရာလားဓမ္မမဟုတ်ဒီလိုပဲဂါကြီးကကိုကကုနေတဲ့သူတယောက်ဖြစ်လို့ငါကုနိုင်ခဲ့တယ်ငါဆွမ်းနိုင်ခဲ့တယ်သူခေါင်းကြိုက်တယ်ဆိုပါသူဟိုဦးဇင်းဒါအမြင်ပြောတာနော်စော်ကားရမဟုတ်ဘူးသူစိတ်ဆင်းရဲတယ်ခေါင်းကြိုက်နေတယ်သူ့မှာမိသားစုဒုက္ခတွေဘဝဒုက္ခတွေဆင်းရဲတွေကြားထဲမှာတကယ်ကိုတိတ်ပင်ပန်းနေတဲ့အချိန်မှာသူ့ရင်ထဲကလူတယောက်ကိုဖွင့်ပြလိုက်သူပေါ့သွားတယ်အဲ့လိုပေါ့သွားတဲ့အခါမှာရေတကတော့ကဲသူကကြီးမနင်းခေါင်းမတင်တဲ့အဲဒါဆိုခါကြီးကလှုပ်ပေးလိုက်တယ်အဲ့ဒါ तू ကစိတ်ပြောင်းသွားတယ်စိတ်ယော့သွားတဲ့အခါမှာခါကြီးဒီခေါင်းကြိုက်ချင်းဆိုတာလေရသော်ဖျားချင်းလက်ထက်မှာလည်းဓာရီရရှိတယ်လေဟိုနတ်ဆိုးပူးလို့လို့ရေးထားတဲ့စံစာတွေအများကြီးပဲဦးစင်းအဲ့ဒါနဲ့ပတ်သက်ဒီကနေ့ဘလောက်ပဲနတ်ဆိုးပူးဂျယ်လမက်ဓမြနဲ့လည်းပျောက်သွားတာတွေအများကြီးဟောတယ်မှန်လားခါကြီးနော်ဟုတ်ပေါ့ခစ်ဆေးပညာကတမိုင်းကိုပြန်ဆန်းစစ်တဲ့အခါမှာအချို့ဟာတွေကအကြောင်းအကျိုးတိချာရှင်းပြရင်နားလဲစရာအကြောင်းပဲဟုတ်တယ်မနှလုံးသွင်းတို့နို့ပြီးတော့လေဖြတ်သွားရဲ့သူဟာအကြောင်းမဲ့တော့ဖြတ်တာမဟုတ်ဘူးသူနှလုံးကညှစ်အားနဲ့ပြင်းအားကြောင့်မခံနိုင်တဲ့ကျိုးကပေါက်သွားတဲ့ခါမှာဦးနောက်သူကျော်ပြတ်တယ်ဆိုတာဖြစ်လာတာသူ့ရဲ့စိတ်ဒဏ်ရာသူ့ရဲ့စိတ်ခံစားမှုတွေအများကြီးရှိတယ်ဒါကြိုင်ပြုတ်ပေးလိုက်တဲ့ခေါင်းကြိုက်ချင်းဟာသူ့စိတ်ကလည်းကိုယ့်အကူတယောက်နဲ့တွေ့တယ်ဒါကလည်းခိုင်းစရာငါကတည်းကဆူလိုက်မယ်ဆိုတော့အဲ့ပေါ်မှာစိတ်ချမ်းသာလို့ပြောအာနာလို့ပဲဖြစ်ဖြစ်မြန်မာနိုင်ငံမှာအဲ့ယောဂအများဆုံးအဲ့ဒါပဲအာနာလို့ဒကာကြီးနဲ့လည်းသူရမกินမှုဆွေမျိုးကလည်းမกินတော့ကြတော့ဟိုတည်းကိုကြောက်သွားပါတယ်နည်းနည်းတော့တက်တာသွားတယ်နောက်ဆုံးစကလုံးအလှလေးနဲ့ဆွေမျိုးတော့မတော်ဘူးခင်ဗျာကောင်းပြီဒကာကြီးဆွေမျိုးတော့မတော်ဘူးဓမ္မမိတ်ဆွေဆိုတာမေတ္တာစိတ်နဲ့အခုဓကမမှာလည်းဟုတ်တယ်လေအဲ့တော့သူ့ရင်ထဲမှာခံစားရတယ်လေဒကာကြီးဒကာကြီးကိုတိတ်ခါကိုလည်းလေးစားမယ်သူ့ရဲ့တမက်နဲ့လည်းဒကာကြီးကဆရာတစ်ပည့်တွေဖြစ်နေတယ်အကြောင်းတရားတွေရှိတော့မကောင်းပါဘူးလို့ပြောတဲ့ဆိုင်မဆိုးပါဘူးလို့ပြောတာတင့်တာပေါ့အဲ့တော့တကယ်ကူမေးကြည့်လိုက်ဟုတ်မဟုတ်ဘူးကဲဘယ်ဘလို့မေးရမှာလဲဟောတကယ်မပြောက်ခွဲနဲ့လိန်နာလားနင်ကအာနာလို့ပြောတယ်မေးလိုက်တော့လေဟုတ်ပြီခင်ဗျအာနာလို့ကျွန်တော်ကိုမပြောက်ခွဲပြောက်တယ်လို့ပြောရလားပြောက်ရတာနဲ့ပြောက်တယ်လို့ပြောရလားအဲ့လိုတော့မဟုတ်ပါဘူးတက်တာတက်တာပါအဲတက်တာတယ်လို့ပြောတယ်လေတက်တာတယ်လို့ပြောတယ်ဟေးတက်တာတယ်လို့ပြောတယ်ဟိုသူကကိုယ်တော့အဲ့တော့စကလုံးနဲ့မတင်ဘူးဟာလေဟုတ်ပြီဒါဆိုလို့သိရင်ဒါဆိုလို့သိရင်ကျွန်တော်တစ္ဆာဆူလိုက်တာဟာတက်တာသွားရလားဒါမှမဟုတ်လို့ဆိုရင်အားနာလို့တက်တာလားအဲ့ဒါတော့အကူပဲပြင်းရလေကိုယ်ကအမှန်တကယ်ဖုံးဖုံးပြောလိုက်ဒါဆိုလို့ပြင်းပြီးတော့ပြောလိုက်တယ်တော့ပါတယ်အဲ့ဒါဖုံးဖုံးဘလို့ရုံးမှာပေါ့တကယ်လူလေးတကယ်ကသူကပျောက်ကင်းညင်းနဲ့တက်တာတယ်ပေါ့တကယ်မိကွန်းနှစ်ခုပြသွားပြီနော်ဘလို့သကလုံးနှစ်ခုပြသွားပြီအဲ့ဒါမှလို့ဆိုပျောက်ကင်းနဲ့ဆိုရင်ထာဝရပျောက်ကင်းတာရှိမယ်
ခေတ္တပြောက်ကင်းတာရှိမှာဟုတ်ပြီအဲ့တော့ယာယီနဲ့အဲယာယီပြောက်ကင်းတာနဲ့ထာဝရပြောက်ကင်းတာသုံးမျိုးရှိမှာပေါ့နော်ဟုတ်ဝိက္ခမနာဆိုရင်ကြာကြာလေးပါထဲလိုက်ရင်ပိုကောင်းမှာသုံးမျိုးထွက်ထားပါတော့တကကြီးဟိုဦးစင်းပြောချင်တာက तू ကတက်တာတယ်လို့ပြောတဲ့အကြောင်းတရားဟာခဏတက်တာလည်းရှိမယ်တကကြီးပြောတဲ့အချိန်မှာတက်တာပြီးတော့တကကြီးစီကဖုံးချပြီးတခြားကိစ္စမှာပြန်ပေါ်လာရင် तू ကတန်ရှင်းပြန်ဖြစ်နိုင်တယ်ဖြစ်နိုင်တယ်အဲ့တော့ဟိုဦးစင်းကတကကြီးရဲ့သီလသမားကြီးပညာမပြည့်စုံလို့ဦးစင်းစော်ကားတာမဟုတ်ဘူးဟုတ်တယ်နော်ဥစဉ်စိတ်ရဲ့တဘောအရင်ပြောတာဟုတ်တယ်သူတန်းရှင်းဖြစ်နေတဲ့အခါမှာတကကြီးနဲ့ဖုန်းဆက်လိုက်တယ်တကကြီးတော့လည်းစိန်တော်လေးထားပြီးတော့ရွတ်ဆိုပြီးလိုက်တယ်ဟုတ်ပြီအဲ့ဒီမှာ तू ကထူချမ်းမှုလေးရသွားတဲ့အခါမှာသူ့ရဲ့အေးချမ်းမှုလေးကြောင့်အကူကြီးတက်တာလိုက်တာဆိုရင်ဟုတ်ပြီတကကြီးလည်းယဉ်ချမ်းတာတယ်ဟုတ်တယ် तू လည်းအဲ့လိုပြောလိုက်ရတဲ့ तू မှာတကကြီးရဲ့မေတ္တာကိုပြန်ပြီးခံစားလိုက်တဲ့ပေါ့သွားတယ်တကကြီးသိချာနော်တကကြီးဟိုဥစဉ်ရဲ့မေတ္တာတုတ်ကလေးတကကြီးနားလဲရမလားဆိုတော့တူရဲ့တူမေတ္တာတူမှာဆိုအဲ့မေတ္တာစိတ်ကနှခုလုံးကိုအေးချမ်းစေတာတကကြီးဒီမှာတော့မငင်းပဲဟုတ်ပြီအဲ့တော့မငင်းပဲဘူးအဲတပည့်တော်ပြောပြတယ်ဟိုတကယ်တမ်းတပည့်တော်ตาငယ်လေးအခုကိုရင်ွက်သွားပြီမဟာကန္တာယုံမှာကိုရင်ွက်နေตาငယ်လေးစည်းရင်ရောင်လို့ထကြိုက်တယ်ထကြိုက်တယ်ပြီးတော့အဲ့ဒီဒါရိုးရိုးယောဂဒါရိုးရိုးယောဂနော်တလေးပါယောဂဒီတလေးပါရိုးရိုးယောဂကိုတပည့်တော်သစ္စာဆိုလိုက်တာလည်းပဲအဲပျောက်ကင်းဘူးတဲ့ဟာဒါဒါဒါတပိုင်းတဲ့ဒီအပိုင်းကတပိုင်းရိုးယောဂါတော်မှပဲငါငါမပြင်းမမရမင်းနဲ့တူနေဘဘအဲ့ဒါအဲ့ဒါတခါတာအဲ့ဒါဒလိုတာခင်မင်လို့အာနာလို့တတကြီးဆိုရင်တပိတော့ဆေးရုံမှာတငယ်ချင်းတွေအများကြီးဆေးရုံတက်တာအဲစိုက်ကားတိုက်လို့နော်စိုက်ကယ်တိုက်လို့ကားတိုက်လို့ဖြစ်တဲ့လူတွေတပိတော့သွားပြီးတော့မှအဲဟိုသစ္စာပြုတ်လိုက်မှာပေါ့ဒါတွေတက်တာကုန်ကြမှာပေါ့ဘိုင်းအောင်တဲ့လူတွေလည်းရှိတယ်ခေါင်းကိုက်တဲ့လူရှိတယ်အဲ့ဒါတပိတော်ကိုယ်တိုင်ရွှေမျိုးတွေလည်းပဲပတ်စံကုပြီးတော့ပတ်စံအကုန်ခံပြီးတော့မှတပိတော်ဆေးရုံမှာလိုက်ကုပေးနေရတာပဲလေမပြောက်ဘူးလေဒါရိုးရိုးယောဂါလေအခု तू ပြောတာကရိုးရိုးယောဂါဓာတ်လေးပါးနဲ့ရှင်းနေယောဂါမဟုတ်ဘူးလေအပယောဂါလေအပယောဂါလို့ခေါ်တယ်အဲ့တော့ဥစဉ်ဓာတ်လေးပါးဖြစ်တဲ့မဟုတ်တဲ့အပယောဂါလို့ခေါ်တာအေးအဲ့တော့အဲ့တော့ပျောက်ကုနိုင်တာတပိတော်ဟုတ်ပြီအဲ့တော့ဟိုဓာတ်လေးပါးကိုမကုနိုင်ဘူးဒါတော့မှမကုနိုင်ဘူးဆိုတာတော့မှဓာတ်လေးပါးအပယောဂါဘာယောဂါအဲ့တော့အပယောဂါဆိုတာကဒီတပည့်တော်ပြောပြမယ်အဲအဆုံးတစေကိုကြီးအောင်လန်းမိဆာတို့ရဲ့ပြူစားနှောက်ချက်မှုကိုအပယောဂါလို့ခေါ်တာအဲတကယ်ရှိတယ်ပေါ့တကယ်ရှိတယ်ဖေဟာတကယ်ရှိတယ်တကယ်တန်းကိုရှိတယ်ရှိကိုရှိတယ်ဒကာကြီးမြတ်စွာဘုရားရဲ့တရားကိုဒကာကြီးတကယ်လေ့လာနေတဲ့အခါမှာလေ့လာတယ်ဖေခန္ဓာ၅ပါးကိုဒကာကြီးတွေ့လာတွေ့တယ်ရုပ်ဝေဒနာသင်္ခါရသင်္ခါရစိတ်ဆိုတာကိုတိလိုက်တယ်ပေါ့နော်တွေ့တယ်ဆိုတာတဲ့မောခန္ဓာ၅ပါးကိုရုပ်ဝေဒနာသင်ညာသင်္ခါရစိတ်ဆိုတဲ့ခန္ဓာ၅ပါးကိုတွေ့လားဆိုတာတဲ့သိလားဆိုတဲ့စကားလုံးပဲတပည့်တော်ကြိုက်မဟုတ်တခါကြီးမတွေ့သေးလို့သိုံမဲ့အခိုင်အတိတကားပဲပြောတာမဟုတ်ရှိတယ်မဟုတ်ရုပ်ဓမ္မတစ်ခုဖြစ်စေနာမ်ဓမ္မတစ်ခုဖြစ်စေတိုက်ရိုက်တွေ့လို့မရဘူးခင်ဗျာဧကစိတ်သာဓမ္မယုတ်သာဆိုတဲ့တစ်ခုသောစိတ်နဲ့အသက်ရှင်တာဖြစ်တဲ့အတွက်ရှစ်တစ်ခုချုပ်မှနောက်တစ်ခုစိတ်ကပေါ်တာဖြစ်တယ်အဲ့ဒီအတွက်ရှစ်စိတ်လေးမရှိမှနောက်စိတ်ကပေါ်တာဒါကြောင့်မလို့စိတ်တစ်ခုကိုရှင်းရစိတ်တစ်ခုကိုနောက်စိတ်တစ်ခုကတိုက်ရိုက်မြင်လို့မရဘူးဗျာဒါဆိုနှစ်ယောက်ဖြစ်သွားမယ်ရှင်းတဲ့စိတ်တစ်ခုချုပ်ပါနောက်စိတ်တစ်ခုပေါ်တာဖြစ်တဲ့အတွက်ဒါကြောင့်မလို့တစ်ခုသောစိတ်နဲ့အသက်ရှင်တယ်လို့ပြောတာအဲ့မှတခါကြီးကနရေးထားတဲ့ပတ်သက်လို့လည်းဥစဉ်ဟိုတော်တော်များများကိုတွေးလိုက်ပါတယ်မဆောက်လေးတွေးလိုက်မဟုတ်ပါဘူးတခါကြီးဒီဥစားတွေကတခါကြီးရဲ့ဆက်လေးချက်ရေးထားတဲ့ဆိုတော့ဆက်မှာဟိုနိဗ္ဗာန်ကိုလည်းတခါကြီးကစိတ်တစ်ခုလို့ရေးထားတယ်နော်စိတ်တခုလိုမရေးပါဘူးနိဗ္ဗာန်စိတ်လိုမရေးပါဘူးအခုလည်းမရေးဒီဘက်ကိုလှည့်ပါနိဗ္ဗာန်ကိုစိတ်လိုမရေးပါဘူးစိတ်ဆိုတာဖြစ်ချင်းပြက်ချင်းသဘောတရားရှိတဲ့တော့ဖြစ်ပြက်တရားဒုက္ခသစ္စာတရားပဲဖြစ်တယ်စိတ်ဟာဒုက္ခသစ္စာမှာတပါချားမရှိဘူးပိုက်နံပါတ်4အမေတကားကြီးအဲစိတ်မရေးပါဘူးခင်ဗျာမရေးပါဘူးအခုချက်ချင်းအင်တာနက်ဖွင့်လိုက်ပြီတပြီတော့စိတ်ကိုနိဗ္ဗာန်လို့ဘယ်တော့မှမရေးပါဘူးမရေးမရေးအခုလည်းမရေးသလိုနောက်ဘဝလည်းမရေးဘူးတည်တဲ့ထီလည်းမရေးဘူးနောက်ဘဝရှိနေဦးမယ်ဆိုလည်းတပည့်တော်စိတ်ကိုနိဗ္ဗာန်လို့ဘယ်တော့မှမရေးဘူးစိတ်ဟာဒုက္ခသစ္စာမှန်သိရတာနဲ့ဘာလို့ရေးမှာလဲစိတ်ဆိုတာဒုက္ခသစ္စာရုပ်ဆိုတာဒုက္ခသစ္စာနော်မရေးဘူးစိတ်ဆိုတော့နန္တုလို့လည်းပြောရတယ်ဟာနန္တုလို့လည်းမပြောပါဘူးနန္စစ်လို့ပြောတာနိဗ္ဗာန်နန္ဓမစစ်စစ်လို့ရေးထားတယ်နံပါတ်အပိုက်၈မှာရေးထားတယ်နိဗ္ဗာန်ဟာနန္ဓမစစ်စစ်လို့ရေးတယ်အဲ့ဒီနန္ဓမဟာနော်တပည့်တော်ဘလို့ရေးလဲဆိုရင်နန္ဓမဟာနိဗ္ဗာန်ဟာဘယ်ဥစ္စာကိုမိပြီးလဲဘယ်ကျမ်းကိုမိရတာလဲအဲဒါစိတ်တက်ထင်ရလားမဟုတ်ဘူးတပည့်တော်ပြောပြတယ်နိဗ္ဗာန်ဆိုတာရှုအရှုခံတရားရှုအပ်တဲ့တရားလို့ပြောရေးတာဒီဟိုမဉ္ဇဉ်ဖူဉ္ဇဉ်ဆိုတာရှုတတ်တဲ့တရားလို့ရေးတာဗျာတပည့်တော်